วะ DMG อเปสันตดอรูเตนทอลอมุงานีโกโซไวราคาเป็นเนี่ยต้องมาพรายปีนี้เวอพรายปีดีเนี่ยตายรอดได้ลุมิโอซูดีอเตงโอ DMG ตดอฐานะการีราคาบาตาเนทองแห่ต้องซาปิทาโซพรายไปอีเดเบตองซาปิลาโวตดอนดีการอค่ะรักษาตัวเองก็ไซก้าวสิ่งนี้เอรูก้าสิ่งที่กากาพรายอับรายสายพิอสอนนี่เก็บไปรักษามาอับไปเรียกาลาอดอนเอก้าดีตาพูดพูดลงเอดิสารวลานี่ไปรักษาก็มาดูกุยไปเรื่องมิวสุดีอักราแต่ฮาจาราพรายบอกอดอนเนี่ยลุงเอชดีปูบ่าวบ้านาวิลเลียสากุยได้ตะคุพอนไลท์ทารีอักราองรากุตองซาปิลาโวพรายไปรักษาตัวเองก็ไซก้าวสิ่งนี้เอเอรูก้าสิ่งที่กากาพรายอับรายสายพิอสอนนี่เก็บไปลาวูอิเบรสิตรานีนับไปมาจาราวูรักษาอุระต้องแรงปุยโรกูกากาสิ่งที่กากาเนี่ยจังบาปูไซก้าวสิ่งนี้รักษาเกิดตัวเอเอรูตูรูเทนชอร์รานิมเรติมาอับรายสายพิอสอนนี่จะกูดีมรอนี่อับรายลาชีไซดีมรอเลมากรีโอตมาเป็นครั้งที่มาอเลียปิดราตงสิอัมรอมปีคราวปีชีรีต้องการผู้รีลองเมเดโกสักคนสิกาซาวโลนิบนาเกนอเลมาเลเลนชาวต้องการกูที่ต้องจับบอลผู้ซีเซนนี่รีลูตีอาบารียาชอปรองรักแห่งปีเทนด้วยจับผู้แอนมอนโดซารีมรูบอดีมาเลสักคนสิกาต้องการรีลองเมเดดิโกกักกงสิกาอันลูซังบูพิองซอนนี่รีลูที่ตากันดีบักาตีอาบารีคิวบ่ามันนี่ก็ลุดเนี่ยคือเราลุดออกมาว่าไม่ได้ฟังใช่ไหมคือเราคิวบ่ามันจะได้สาวเราไหมจะไปเชียร์ยามาแต่พามาเลยราคาเงินเดียวยูเอลเอเอก็ตัวเทนชอว์ทาร์เรนเนียร์ดีมาจับตัวมูเนซิชามตองเงินลิมรูมายรีบอตองเงินดีเน่แต่ครั้งเนียร์ดีมามันนายก็ท้าปูบนาเสกอ่างปงเซนตายเน่เพนตินิโซเล่ไปบาร์เร่ที่จะจับเวรอว์ดูยาจีจิมบาบูซีเซนทาร์เรကျွန်တော်တို့ဒီဒီခိုင်ရိုးရာပကြံရေလောင်းပွဲတော့ပါမယ်စိတ်ကျော်စနေစီမှာပဲအဲရေကလည်းပဲအဲဒီပက်ပက်နေမှာပေါ့နော်အဲ့ဒါနဲ့ဒီစိတ်ကျော်နဲ့ရေပက်တဲ့လုပ်ငန်းကတော့တပြိုင်တည်းတည်းလို့ဆရာမှာပါပဲဒီလိုပဲ14 15 16 3ရက်လုံးကျင်းပတော့မှာဖြစ်ပါတယ်ဇီရှောင်းတောင်းကန်ပွေတော်စောအလျားပင်နာရှိရေရူရာရီလောင်းမင်းတဲ့အပါဝင်ไคมินสเตชั่น DJ อากาติเน่พรีพิโอลาโพไพบาริบริคาเรไนกาซีชองตองเกนปุ่ยดอโกรไคมราวปายเดตากาลุงเอตีนิ้นซายลูบองตองชีราวชีคาบาริรไคมเปมาไซกองซีเตเน่รไคเตตอเอเอโรอากราลูตาชองซานามุงโกอคริเคมนาอปายเคเรซีทัสซอลาชีมาลีลาจอกรามรอนนิเปเลไพบาริရခိုင်မှာအပိုင်ရဲကာလာအတော်အေအေကဒေတာဖွင့်ဖြိုးရေးလုံခဲ့သည့်ဆောင်းရောလာနေပါတယ်။စိုက်ကောင်စီတန်းနဲ့ယာရီအပရိုက်ခက်ရစေးထားရဲရခိုင်တတော်အေအေသောသူတို့ထိန်ချိုရာနေမရီဒေတာအတော်ဒေတာဖွင့်ဖြိုးရေးလုံခဲ့သည့်ကိုဇက်တိုက်ဆိုရပိုင်းလှုပ်ဆောင်လာသောကိုတီမွန်လာတာပါတယ်။လာဟီမှာဒေတာအတွန်းလမ်းပန်းဆက်တွေကောင်းမွန်စီဖို့အတွက်ပေသူတိနဲ့ပူပေါင်းပြီးကလန်တန်ဓာတီတီဆောင်နေရပိုင်းပိခရရမလာ25ရက်နေ့မှာဆိုကလေးရသေးတော်မျိုးတွေကတရရှောင်းတန်ဓာနဲ့ကာမီရှောင်းတန်ဓာကို ULAA ကတာဝန်ရှိသူတွေကဖွင့်လက်ခါပါတယ်ရသေးတော်မျိုးနေသောလမ်းပန်းဆက်တွေခက်ခဲတွေမျိုးနေတစ်ခုဖရာရီအတော်နဲ့အခုပိုင်းလန်ဒတာတိဆောက်လုံးတွေအပေါ်မှာဒေတာခန်ဒီကကရိုဆိုကပ်ပြီးကဒေတာဖွံ့ဖြိုးတွေအတွက်ပိုကောင်းဝင်လာရလို့တက်ကရလှူရှားသူလူငယ်တယောက်ကပြောဆိုထားပါတယ်။ယပိုင်းရရသေးတော်မျိုးနေလိုင်ကွန်ရှေတန်းသားကိုလေ ULAA ကဥဆောင်ပြီးကတိဆောင်နေသောဖရိုင်ပနာပိခရီဇန်နဝါရီလ25ရက်နေ့မှာဒေတာခန်ဒီနဲ့တူဖွန်လက်ခါပါတယ်။ULAA သောရခိုင်ပြည်ကလုပ်ငန်းရှင်တွေနဲ့ပြည်သူတိဘကအခွင့်အောက်ခံနေပြီးကရာအခွင့်ခါတီကိုတော်လန်ရေးအပရွန်ဒေတာဖွံ့ဖြိုးရေးပြည်သူဝန်ဆောင်မှုလုပ်ငန်းတရားစီရင်ရေးလုပ်ငန်းဒီမှာတုံ့ဆွေးထားရလို့တတိယအကြိမ်နောက်သတော်စာရှင်လွန်ပွေမှာဥခိုင်ဒုက္ခကပြောဆိုထားပါတယ်လာဟိအပရိုက်ခက်ရစီကာလာအတော်မှာအေထင်းရှိုးရာနေရာဒီမှာကျမ်းမာရေးပညာရေးအပွန်ဒေတာဖွံ့ဖြိုးရေးလုပ်ငန်းတွေလှုပ်ဆောင်လာနေစောရေးအစိုးရတရက်ရဲ့ပုံရိပ်ကိုဖော်ဆောင်လာစောဖရရီလိုနိုင်ငံရေးလှိလာတုံသက်သူဦးဖေတန်းကရှုမြွန်ထားပါတယ်လာဟိမှာအေအေစောရခိုင်ပြည်အတွင်းတရာစီရော်ရေးအိုရှိုရီဒီကိုစက်ကောင်စီနဲ့အပရိုက်လှုပ်ဆောင်လာနေစောလေးဖိုက်ပါတယ်အေအေသောအပရိုက်ရပီရဲ့နောက်ပိုင်းဘူတီတောင်ရသေးတောင်ပုံနာကျွမ်းကြောက်တော်မွန်ဘရာမျိုးနေတီကစိုက်ပေးဆောင်လေသမားတိစပါခွန်တီကိုပါဒေတာခန်ဒီနဲ့တတူပူပေါင်းပြီးကရိတ်သိမ်းပြီးစွာတီလေးရှိနေပါတယ်
ไซเกาซองรคายโกลาราวนิซอเรลูทูทောက်แกมูราชิโวอตอพรายเดโลนายเงเรอเกเคเรลูดีกตงเตโปรโซนิเกบายစကောင်စီဩဂုတဘူရှုံမူကြီးမောင်းလိုက်စောဘရိခရီဇန်နဝါရီလကတန်ရွေးမှုကိုတကရင်ဖေဖော်ဝါရီလမှာစိုက်တွေနဲ့ကြောက်ဖြူမှုကိုတကရင်မဲရှလာကွန်မာလေးစိုက်တွေမှုကိုရောက်ရှိခပနာ2023နိုင်စင်ပိုင်းကစာပြိကေတလားတကရင်လုံးရခိုင်ကို3ကရင်အထိရောက်ရှိခဆောဖိုက်ပါရီစိုက်ကောင်စီဩဂုတရခိုင်ကိုအခုပိုင်လာရောက်နေစောစောတဲတွန်မိသားစုဝန်တီကိုအပီမူစိုက်ရီပြောင်းဆောင်မှုတီအပရွန်ရခိုင်ပြည်သူလူထုဤထောက်ခံမှုကိုရရှိအောင်စီကရုံဖို့အစီအစဉ်တီပါနန်ရီလိုနိုင်ငံရေးလေးလာတုံသက်သူဥဖေတန်ကရှုမွန်ထားပါရယ်ဘူချုံမူကြီးမောင်းအောင်လည်းဆိုမဲရှလာအကုံကရောက်ရှိခရီအချိန်မှာစိုက်ယာနာရှင်ဟောင်းဘူချုံမူကြီးတန်ရွှေတေထခရီလောကနေတာဇီဒီကိုထိတော်တုံဖို့စိုက်တွေမှုကိုရောက်ရှိခဆိုလေးဖိုက်ပါရယ်လာရှိမှာစိုက်ကောင်စီဆိုရခိုင်ပြည်တော်အုပ်ချုပ်ရေးတရစီယွန်ရီတီကိုဒေတာနေပြည်သူလူထုအများစုထောက်ခံမှုကိုရရှိထရီရခိုင်တက်တော် AA နဲ့အပိုင်လှုပ်ဆောင်နေရတဲ့အခရီနေလေးဖိုက်ပါရီရခိုင်မှာ ULAAA တက်တော်ရှိနေတဲ့အတော့မြန်မာစိုက်တက်ကိုရခိုင်ပြည်သူလူထုတီထောက်ခံမှုနေပါလာတဲ့အတော့ ground ပြည်နေဖွင့်ဖို့တူတာရီကအစာဘာသာရေးအဆုံးစိုက်ကောင်စီကပရင်းကောင်းပရသနေစော Friday လို့ဥပိတန်ကပြောပါရီဘရိခရီရခိုင်ခရီးစဉ်မှာလေစိုက်ကောင်စီဩဂုတကရခိုင်ပြည်အတော့ဖွင့်ဖို့တူတာရီကွန်ထရိုးလုံးငယ်တီမွန်တောင်ရီအတော်လိုအက်စော်တီကိုဆောင်ရောပြနိုင်ဖို့လာရောက်စော်ဖိုက်တယ်လို့ပရော့ဆိုထားခါပါရယ်စိုက်ကောင်စီဩဂတာကအကောင်အမျိုးမျိုးနဲ့ရခိုင်ပြည်ကိုမကခနရောက်ရှိနေစော်စော်နိုင်ငံရေးဩဇာတည်ဆောင်းနိုင်ရင်းနဲ့ရီကော့ပွေးအတော်တည်ငိမ်မှုကိုပရာသလူရီအတော်ကောင်ဖိုက်တယ်လို့ရခိုင်နိုင်ငံရေးလေးလာတုံသက်သူတယောက်ဖိုက်တယ်ကိုထွန်းကရီကပရော့ဆိုထားပါရယ်ရခိုင်ကိုစိုက်ကောင်ဆောင်ရောက်ရှိလာတဲ့နောက်ဆုံးခရီးစဉ်မှာစိုက်တွေကန်တော်ကြီးစိုက်တွေဗျူပွိုင်းကိုလာရောက်ကိရှုခါရီအပရွန်စိုက်တွေတာကုတူကတာဝန်ရှိသူတင်းနယ်လေးလာရောက်တွေးဆောင်ခါပရီကေတာကုတူအဆောင်မတော်ရီလုံငယ်တူကိုပရော့ဆိုခါရီပိုင်ဆရာဆာမာတီကြောင့်သူကြောင့်တတိအနေနဲ့နိုင်ငံရေးမလုပ်ခဲ့ဘူးနိုင်ငံရေးထားနိုင်ငံအရေးကိုအလေးထားခဲ့ဖို့မာကရာခါပါရီစိုက်ကောင်စီရီကာဝဲအတော်ရခိုင်ကနိုင်ငံရေးပါတီခရာခုမဲပုံတော်ထားခဲ့ပါရီရီကောက်ပွေးပြုလုပ်ဖို့အရှင်ကိုမတိရာတိကလေးတနိုင်ငံလုံးမှာမက်ပုံတွန်ထားတဲ့နိုင်ငံရေးပါတီပေါင်းခရောက်စင်နဲ့၃ပါတီရှိပြီးကညောင်အထေမှာရခိုင်ကခရောက်ပါတီပါဝင်ရလို့စိုက်ကောင်စီရီကောက်ပွေးကော်မရှင်ကမလ20ရက်နေ့မှာထုတ်ပြန်လိုက်ရေးစရွန်အရာတီးရပါတယ်ရခိုင်ပြည်ကမှတ်ပုံတွန်ထားတဲ့ပါတီခရောက်ခုသောရခိုင်အမျိုးသားပါတီ AMB ရခိုင်ဦးဆောင်ပါတီ AFP ခမည်အမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီမြို့တိုင်းရွံသားပါတီမြို့တိုင်းရွံသားဖွံ့ဖြိုးရေးပါတီနဲ့ရခိုင်ပြည်နယ်အမျိုးသားအွန်အားစုပါတီ RSNUPD ဖိုက်ပါရင်ရခိုင်လေရခိုင်ပြည်ကရခိုင်ဒီမိုကရေစီအဖွဲ့ချုပ်ပါတီ ALD ကမန်အမျိုးသားတိုးတက်ရေးပါတီဒိုင်းနယ်လူမျိုးများတိုးတက်ရေးပါတီ A3 ပါတီကတော့ကပါတီမက်ပုံမတော်ရေးအတော့စိုက်ကောင်စီရဲ့ဖက်သိမ်းစရုံးမှာပါဝင်ခါပါရင် AMB ပါတီအနည်းနဲ့ဆာလာရက်တီဖို့လိုအပ်ကောင်းတဲ့ဥပဒေတိုက်ကန့်သက်ရှက်အရာရခိုင်ပြည်အတိုင်းဒါလောက်ပေးအကြုံဝင်ရေးနိုင်ငံရေးပါတီအဖိုင်နဲ့ရှောက်ထားသောဖရိုင်ရီလိုရခိုင်အမျိုးသားပါတီမူဝါဒရေရာကော်မတီဝန်ဥပရှင်ကပြောဆိုထားပါတယ်လာဖို့ရီကောက်ပွေးအတော့ပြည်ထောင်စုတဝန်းလုံးစီရုံဖို့ပါတီစစ်နပါတီရှိပြီးကတိုင်းဒေသကြီးမဟုတ်ကဲပြည်နေတစ်ခုအတွင်းစီရုံဖို့ပါတီ၅စစ်တပါတီရှိရလို့ရီကော်ကထုတ်ပြန်ချက်အရာတီးရပါတယ်ဆိုင်ကောင်စီနိုင်ငံရေးပါတီတီမှတ်ပုံတော်ခေါဥပဒေတိုက်စော2023ခုနှစ်ဇန်နဝါရီလ31ရက်နေ့မှာပြည်ထောင်စုရီကောက်ပွေးကော်မရှင်ကအတေပြုပြဋ္ဌာန်းခါပြီးကရပ်ပောင်းခရောက်စီအတွန်းပါတီမှတ်ပုံတော်ခေါရှောက်ထားဖို့နဲ့မလျှောက်ခဲ့ပါတီအလိုလျောက်ပြပြလာဖို့ဖရိုင်ရီလိုကြေညာထားပါတယ်သမရပောင်းခရောက်စီပြည်ပြည်တွင်နောက်မပုံတွန်ထားရပါတီတီကိုစိုက်ကောင်စီရီကော်ကပိခရီမလာ20ရှာရနီထုတ်ပြန်ရှာမှာအယွန်နိုင်တီကတနိုင်ငံလုံးမှာပါတီ90ရှိရအထေကအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NND ပါတီအပါအဝင်ပါတီစုစုပေါင်း40ဖက်သိမ်းခံလိုက်ရပါတယ်မလာ20ရှိုင်ရနီအထိစိုက်ကောင်စီရေကောက်ပွေးကော်မရှင်ထံမှနိုင်ငံရေးပါတီတိုင်းအဖိုင်တီထောင်ခွန်လျှောက်ထားရပါတီစစ်သုံးခုရှိပြီးကပါတီတီထောင်ခွန်လျှောက်ထားလို့သူဒီကိုဆက်လက်ခွင့်ပြုထားရလို့သိရပါတယ်စိုက်ကောင်စီပရော့ခွန်ရာဘိုလ်ချုပ်ဇော်မွန်ထွန်းကမြန်မာနိုင်ငံရဲ့လုံခြုံရေးအခရေအနေအရလော်လော်ဆယ်မှာရေကောက်ပွေးကြောင်းပါဖို့ရက်ကိုအတိအကျမကြေညာနိုင်သလိုပိခရီမလာ20ခန္ဓာရနီတမတော်နီကသတင်းမီဒီယာဒီကိုပြောဆိုထားပါတယ်
ရခိုင်ကမတူကွေပြရီလူမျိုးစုတွေအကမှာတဟားစားတာဖိုက်ဖို့အတော်နဲ့လူငယ်ရှိတီပူပေါ့ဗနာရီလီယာစာကရီတာတခုဖွန်လိုက်ထားရီအကောင့်ရာကိုတွန်စားပြလာဖို့ဖိုက်ပိုင်အနောက်တကောက်ဒေတာလိုတန်ဇာခိုကက်ဒီရခိုင်ပရမောက်ဒိုမျိုးနေကမတူညီရမျိုးနေစုတီကလူငယ်တီဆိုတာစာပေဘူတုဒရာရှိဖို့နဲ့မတူကွေပောင်းမှုတွေကိုနားလေလက်ခံတက်လာအောင်ရီရီပိကေရီလီယာစာကရီတာတခုကိုဖွန်လိုက်ထားခဲ့ပါရီYoung Relia Sagrada ကိုအလန်တဆက်လို့နာမည်ပေးထားပြီးကရခိုင်တပ်မွန်စလန်မြို့နယ်စုတီကပူပေါင်းဖွဲ့စည်းထားဆိုပါမတူကွဲပြတဲ့မြို့နယ်စုတီကမှသဟဇာဒပရိုက်ဝနက်လူငယ်တီအတွေ့အခေါ်အမရန်တီပရောက်လေးလာစီဖို့အတွက်လောက်ဆောင်နေစာဖိုက်တယ်လို့ဆိုခဲ့ပါတယ်အလန်တဇက်ဆာဂရက်တက်ကို2021ခုနှစ်ဩဂုတ်လမှာတက်လူငယ်ဖွံ့ဖြိုးတိုးတက်တဲ့အတိုင်းစီမံခန့်ခွဲမှုအောက်ကနေဖွဲ့စည်းထားဆိုပါလိုင်းမှာအဖွဲ့ဝင်30ကျော်ဟင်းပြီးကရန်ဆာဂရက်တက်ကို2023ခုနှစ်ဇန်နဝါရီလတရနေ့မှာစတန်လေပန်းနေစွာဖိုက်ပါရယ်မော်ဒိုမရိုလေးမိုင်ရက်ကွဲအနိမ့်မှာဟင်းရယ်ရခိုင်မရိုတက်မွန်စလန်ကျေရာတီကိုတပတ်မှာနှစ်ကရင်လုံးနဲ့စနေတနင်္ဂနွေရက်တီမှာလာရောက်ပနာစာအုပ်တီကိုနှောက်ပြနေခဲ့တယ်လို့သိရပါရယ်ကျွန်တော်တို့တော်တော်များများကြွားရီမှာဆင်းဖြစ်တာကအကုန်လုံးကလက်ထပ်ကြစီတူကြတယ်ဒီမင်းဟိုတက်တွေပါတယ်ညိုတွေပါတယ်ဘာလို့ကြွားရှိဖို့ဘယ်လိုမရဘူးဒီမှာကြခံနေပါတယ်ငါတို့ဒီကိုဟိုကြွားချင်လို့ဘယ်လိုမရဘူးဆိုတော့ပုံကနေတော့ကျိုးဆိုရမရှိဘူးကိုယ်ကလက်ခေါက်ဒီတခါလေးနဲ့တော့မအဆုံးမတိုက်ရှိရှိဘူးတဖက်မှာလည်းမတူကွဲပြရတဲ့အတိုင်းဝန်းနှစ်ခုကသဟဇာဒဖရိုက်ဘွတ်အတွက်နဲ့ရခိုင်နတ်မွန်စလန်ကြောက်တတိပူပေါဆဝရမုန်တေဟင်းနေတဲ့အတွက်နဲ့ဆေဇုနက်ကပညာသာခွန့်ဆုံးရှုံးနေရတဲ့မွန်စလန်ကြောက်တတိစွာတဲကရောတဲရောက်တဲ့အထိအခွန်ရရရှိလာရဲလို့ကြောက်တတိကပြောဆိုထားခဲ့ပါတယ်ရခိုင်ပြည်အတွက်မှာရခိုင်တပ်တော် ULAA က2020ခုနှစ်ပိုင်းတိုက်ပွဲရက်တန့်ရဲ့အချိန်ကစပြီးကမတူညီရဲ့လူမျိုးစုတိဂရမ်မှာသဟဇာဒဖရိုက်ရဲ့ကိစ္စတိကိုလှောက်ဆောင်လာပါတယ်ရနမှာမတူကွဲပြတဲ့လူမျိုးစစ်ဒီဂရမသမ်ရမုန်တီတိတိတတာတိုးတက်လာစွာလေးဖိုက်ပါရယ်။လမ်းဟင်းမှာဆိုကဲရခိုင်နတ်မွန်စလန်ဒီဂရမရှိုက်ခန်ရန်နေမုန်တီဟင်းလာပြီးကတရဝနဲ့တရလာလာစွာဒီပရိုဆိုဆက်ဆန်စာဒီအပရန်လူမုန်ရဲဘာသာရဲကိစ္စဒီမှာလေပူပေါဆော်ရမုန်တီဟင်းလာစွာဖိုက်ပါရယ်။မတူညီတဲ့လူမျိုးစုဒီအရှန်ရှန်စူပေါ်ပြီးကလောက်ဆော်ရဲအပေါ်မှာအာရာဂျင်နမွန်ဟင်းပိုင်လူမျိုးစုဒီဂရမသဟဇာဒဖိုက်ဖို့အတွက်နဲ့ဟိဆက်ပြီးကလောက်ဆော်လာဖို့ဖိုက်တယ်လို့လူငယ်တီကပရိုဆိုထားခဲ့ပါရယ်။DMG သတော်ဌာနကနေတွန်စားတဲ့ရုတ်တဲ့အစီဆိုင်သောအီမာပဲပြီးဆုံးပါပဲ။ခရစ်ရှုအပိခခဲ့တဲ့မိဖားပြေသူအပေါင်းတို့ကိုလည်းကျေးဇူးတော်ဟင်းပါတယ်။နောက်အပဲတီမှာလည်းစေဝါစာဖို့ကောင်းဝယ်သတော်တင်တဲ့တူဒီအစီဆိုင်မှာပဲလို့ဆုံတွေ့ခဲ့ပါမယ်။